အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Flat Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့ရန်ကုန်မှာ2013ခုနှစ်ဝင်းကျင်ကနာမည်ကြီးခဲ့တာတကယ်ပဲမဖဲဝါလားကြီးမြင့်နိုင်မြို့နယ်ကျောင်းမြင့်နယ်ချက်မှာကြားတဲ့သွေးဆက်များနောက်ပြီးတရဲမခေါ်အိမ်နီးစတဲ့ဇလန်းတုံးဖို့ပဲဖြစ်ပါတယ်ခင်ဗျာဒီစီစီလေးမစတင်ခင်လေးမှာကျွန်တော် Zwat Entertainment Channel ကို Subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတိတ်တင်သမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ Subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့ထပ်မံတောင်းဆိုပါရစေရန်ကုန်မှာ2013ခုနှစ်ဝန်းကျင်ကနာမည်ကြီးခဲ့တာတကယ်ပဲမဖဲဝါလားကျွန်တော်ဒီအကြောင်းလေးနဲ့စာပြီးရင်းနှီးခဲ့တာကျွန်တော်ဦးလေးဖြစ်သူလက်ပိုင်းဆိုင်ရာဗမောခဆရာဝန်တယောက်ကြောင့်မှာသူကဆရာဝန်ပေါက်ဆက်ဘွားတော်ကအလဲအလတ်စေကန်းလေးတစ်ခုကသူ့ကိုစေကန်းထိုင်ခွင့်ပေးခဲ့လို့ဆိုပြီးသူအခုဗမောခဖြစ်တဲ့အချိန်ထိကျင်းနဲ့စေုံကြီးတွေမှာထိုင်နေကြတဲ့ကအဲ့ဒီစေကန်းလေးမှလည်းထိုင်ပေးနေပါတယ်အဲ့ဒီစေကန်းပိုင်ရှင်ကအငိမ့်စားဝန်ထမ်းတယောက်ပါဦးလေးနဲ့လည်းတော်တော်လေးခင်ပါတယ်ဒီအဖြစ်ပြက်ဖြစ်ခဲ့တာကတော့2013ခုနှစ်လောက်ကပါကျွန်တော်လေကျောင်းပိရဲ့အားနေတာကြောင့်ဦးလေးနဲ့အတူညဘက်တွေမနေ့အစောကြီးတွေမှာသူ့အဖော်မရှိတာနဲ့အဖော်ရောက်အောင်လိုက်ပေးနေခဲ့ပါတယ်တရက်သူ့စီကိုဖုံးဝင်လာပါတယ်စေကန်းပိုင်ရှင်နဲ့သူ့သားဖြစ်သူဆိုင်ကယ်စီးပြီးတန်လီဘက်ကနေပြန်လာတာဆိုင်ကယ်မောက်လို့စေယုံကြီးကိုရောက်နေတယ်လို့ဆက်တာပါအချိန်ကည9:00လောက်ကြီးပါကျွန်တော်နဲ့ဦးလေးလည်းချက်ချင်းလိုက်သွားကြပါတယ်စေယုံရောက်တော့သူတို့သားဖနှစ်ယောက်စလုံးတက်တာနေပါပြီ။ပွင့်ယုံပဲ့ယုံလေးပါ။သူတို့သားဖနှစ်ယောက်ဆိုင်ကင်းနဲ့လမ်းဘေးမှာလဲနေတာတွေ့လို့ဒိုင်နာတစည်းကတင်ခေါ်လာပြီးစေးယုံပူပေးခဲ့တာပါ။ဦးလေးကဘလို့ဖြစ်ရတာလဲဗျာလို့မေးတော့သူတို့ပြောပြတာကဒီလိုပါ။သူတို့သားဖနှစ်ယောက်ကိစ္စတခုနဲ့တန်လျင်ကားနေပြန်လာတော့ည9:00တိုးနေပါပြီ။သူသားလေးကအဲ့ဒီတုန်းက13နှစ်လောက်ရှိပါပြီ။တန်လင်တရားကိုဖြတ်ပြီးတာကီတာဘက်ကိုကူးလာခဲ့ပါတယ်။တန်လင်တရားဆောက်လို့ရေးအိမ်ရောင်ဝင်းနာကိုရောက်တော့ဂါလမ်မပေါ်မှာအရက်အမြင့်ကြီးနဲ့မိန်းမကြီးတယောက်ရက်နေပါတယ်။အနီးကမှဘွားကနေပေါ်လာတာဆိုတော့ရှောင်းချိန်မရတော့ပဲကြက်သီးတွေထပြီးကြောက်နေပေမဲ့မထူးဘူးဆိုပြီးဆိုင်ကယ်ကိုအဲ့ဒီမိန်းမကြီးရဲ့ပေါင်နှစ်ချောင်းကြားကနေဖြန်မောင်းလိုက်ပါတယ်။ဒါလီကတော့မျက်စိကိုစုံမိတ်ထားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲအဲ့ဒီမိန်းမကြီးကလက်ပြန်နဲ့ဆိုင်ကယ်ကိုရိုက်လိုက်တာဟာဆိုင်ကယ်ရောသူတို့သားအဖနှစ်ယောက်စလုံးပါလမ်းဘေးသို့ပြေးလဲကျသွားခဲ့ပါလေ။နောက်တော့ဘာမှဆက်သတိမရတော့ဘဲကားတစ်စီးရောက်လာလို့သူတို့ကိုစေးုံပို့ပေးတာဖြစ်ကြောင်းသိရပါလေ။အဲ့ဒီအဖြစ်အပျက်လေးကရန်ကုန်စေးုံကြီးနဲ့ဆရာဝန်အတိုင်းဝိုင်းလေးမှာတော့အဲ့ဒီတုန်းကလူသိများခဲ့ပါလေ။နောက်ပိုင်းအဲ့ဒီမိန်းမကြီးကိုဆက်စမ်းဘက်မှာခဏခဏတွေ့ရတယ်လို့ကြားရပါတယ်။လေယာစိုက်ပျိုးရေးစက္ကရိယာတူလောင်ယုံကညောက်ဆောက်ဝန်ထမ်းတွေတွေ့ကြရတာပါ။အရက်ကဓာတ်တန်လောက်မြင့်တယ်လို့ဆိုကြပါတယ်။အဲ့ဒီအချိန်မှာပဲတာမညဆရာတော်ကြီးကအိမ်မက်ပေးပါတယ်။အန်ရီရူကြားရောက်မယ်မဖဲဝါကလူခေါ်မယ်လို့ဆိုပါတယ်။ကလေးအသားခါဤခွေးအသားချူဤလို့ကလေးရှိတဲ့အိမ်တွေမှာရေးကြတာမှတ်မိကြမှာပါ။နောက်ဆုံးတရင်ရတာကတော့ရန်ကင်းစစ်တပ်ရှေ့မှာနေတဲ့အဖိုးကြီးတယောက်မနေ့3နာရီဆိုဖះထထရှိခိုးတာအရက်အရှိကြီးနဲ့မိမတယောက်ရန်ကင်းစင်တာတဲ့ကိုအခေါင်းထမ်းဝင်သွားတယ်ဆိုလို့နောက်နေ့မှာချက်ချင်းပြီးရွတ်ကြတယ်လို့ကြားသိရပါတယ်ဒါကတကယ်အဖြစ်အပျက်ပါမဖဲဝါရဲ့တရင်ပြန်ပြီးမကြခင်မှာပဲရန်ကုန်တစ်မြို့လုံးဘုံကွဲမှုတွေဖြစ်ပြီးလူအများအပြားတေဆုံးခဲ့ရပါတယ်အနေကင်းပြေးရွတ်တဲ့ရန်ကင်းစင်တာကတော့လွတ်သွားခဲ့ပါတယ်ရန်ကုန်တိုင်းဒေသကြီးကြီးမြင့်နိုင်မြို့နယ်အတွင်းကျောင်းမြင့်နှက်ချက်မှာကြားတဲ့သွေးဆက်များဒီအဖြစ်ပြက်ကတော့တစ်ချိန်လုံးကရန်ကုန်မြို့တစ်မြို့လုံးကဆရာဆရာမတွေနဲ့ကျောင်းသားကျောင်းသူတွေရဲ့ကြားမှာနာမည်ကြီးခဲ့တဲ့အဖြစ်အပျက်ကလေးတစ်ခုပါမှတ်မိတဲ့သူများလည်းမှတ်မိကြအောင်ပဲလို့ထင်ပါတယ်ဒါကြောင့်ကျောင်းနာမည်တော့ထင်မရေးတော့ပါဘူးစာရေးဆရာတွေတောင်
ဝိတုစောက်တွေထဲမှာထဲရေးရောက်လာတဲ့အထီကိုနာမည်ကြီးခဲ့တာပါအချိန်ကကျွန်တော်ကိုရန်ကျောင်းသားအရွယ်လောက်ကပါအတန်းနေစာဝင်ဝဲကြီးကလည်းနီးနေတော့ကျောင်းသားကျောင်းသူတွေအကုန်လုံးအင်တိုင်းအားတိုင်းနဲ့စာကျူးစားနေတဲ့အချိန်မှာကြီးမြနိုင်အထက်တန်းကျောင်းလေးတစ်ခုကစာသင်ခန်းမှာဆရာမတယောက်စာသင်နေတုန်းသတိထားမိခဲ့ပါတယ်ပထမဆုံးပုတ်အဲ့အဲ့အနက်လိုညီနဲ့လိုလိုတွေရလာခဲ့ပါတယ်ဒီလိုပဲမြောက်ဘူးစွန်နန်းနဲ့ထင်ပြီးဆရာမကစာဆက်သင်နေလိုက်ပါတယ်တအောက်နေလောက်ကြတော့စာသင်ခန်းမျက်နှာချက်ကနေပြီးတော့သွေးဆက်တွေကျလာခဲ့ပါတယ်ဒါမျိုးကတခါမှမကြုံဘူးကြပါဘူးကျွတ်ကောင်များတည်နေလို့လားအကောင်တကောင်ကောင်များတည်နေလို့လားတို့လို့တွေဖြစ်နေခဲ့ပါလေဖြစ်နိုင်ကြီးရှိတဲ့အရာတွေကိုတွေးရင်စာတင်နေပေမဲ့လေတိတ်မကြခင်မှာပဲစာတင်ကမ်းမျက်နှာချက်ကနေဒီဒီတာတာကိုတွေးဆက်တွေကြလာပါတော့တယ်ចောင်းသူလေးတွေဆိုလဲကြောက်တော့ငိုတဲ့သူကငိုနေကြပါလေအချိန်ခဏလေးအတွင်းမှာကိုပဲစာတင်ကမ်းတစ်ခုလုံးစူညံသွားပါတော့တယ်ဆီယမ်မာလဲတခြားအကန့်ကဆီယာဆီယမ်မာတွေကိုတွားခေါ်တဲ့အချိန်မှာចောင်းသူတယောက်ကဆီယမ်မာဆီယမ်မာသမီးသူတို့ကိုမြင်နေရတယ်ဆိုပြီးငိုပါတော့တယ်ထို့ចောင်းသူလေးလည်းတတိယတစ်ချက်မရတစ်ချက်နဲ့ပါဆီယမ်မာတွေကဘာဖြစ်လို့လဲဝိုင်းပြီးတော့လဲမေးမရပဲငိုပဲငိုနေခဲ့ပါတယ်နောက်တော့ဆီယမ်မာတွေလည်းပိတ်တွေယူချုံမော်ပြီးမေးတော့သူမြင်နေရတယ်တဲ့ចောင်းកောင်မျိုးမျက်နှာချက်မှတယောက်စာတင်ကန်းတောင်းမှတယောက်သူ့ကိုစိုက်ကြည့်နေကြတာနေရန်တွေတဲမှလည်းရှိနေကြတယ်တဲ့ငိုနေရင်ပြောနေရင်တန်းလမ်းမှာကိုပဲဆီယမ်မာသူတို့သွေးတွေနဲ့ပတ်တော်မယ်သွေးတွေနဲ့ပတ်တော်မယ်လို့អော်လိုက်ရင်သူ့လည်းញူးထိုးတဲ့နေရာမှာနက်နက်ချက်ကနေပြီးတော့သွေးဆက်တွေကျလာတော့တာပါပဲတချို့ပြောတာကတော့ဆီယမ်မာကိုဘယ်ကမှမသိပဲနဲ့လမ်းပတ်လိုက်တယ်လို့ဆီယမ်မာရဲ့ចောင်းဝတ်စုံမှာသွေးကွက်တွေစွန့်ကုန်တယ်တဲ့နောက်တော့ဆီယမ်မာတွေလည်းចောင်းကြီးရုံငန်းကိုခေါ်သွားကြမယ်ဆိုပြီးចောင်းသူလေးကိုခေါ်သွားကြပါတယ်ចောင်းကြီးရုံငန်းကိုရောက်တော့လေသွေးဆက်တွေကလိုက်ကျနေပါလေဖះကန်းကိုခေါ်သွားတော့လေဖះကန်းမျက်နှာချက်ကနေပြီးတော့သွေးဆက်တွေကလိုက်ကျနေခဲ့ပါလေကျန်ရမရတော့တခုခုကိုတေချာသွားအောင်လုပ်ကြမယ်လို့တိုင်ပင်ကြပြီးစစ်သားရေအကုန်ခေါ်ပြီးတော့ကျောင်းနေရန်တွေကိုခွာကြမျက်နှာချက်တွေကိုလှန်ကြည့်ကြနေအပြေရှာကြတော့လေဘာအသေးကောင်းမှမတွေ့ကြပါဘူးနောက်ဆုံးတာမန်ကိစ္စမဟုတ်တော့မဲတေချာသွားပြီဆိုတော့မှဘုန်းကြီးတွေကိုကြောင်းပင်ဖိတ်ပြီးပရိတ်ယောမြစ်တာပို့တော့မှနေရာလူချင်းလို့အတိပေးပြီးတောင်းနေဆိုတာသိရပါတော့တယ်။အရေးကြီးကာလာတော့ကတေဆုံးသွားပြီးတော့မကျွတ်မလွတ်ဖြစ်နေကြတဲ့သူတွေတဲ့။နောက်တော့ကြောင်းဦးကြီးရဲ့ဆရာဆရာမတွေရဲ့ဆရာတော်တွေနဲ့တိုင်ပင်ပြီးတော့ကြောင်းဝင်းတွေကအပင်ကြီးတွေမှာနတ်စင်လေးတွေစောက်ပြီးနေရာပေးလိုက်ပါတော့တယ်။အဲ့နောက်ပိုင်းမှာလေကြောင်းမှာထိတ်လန့်ဆရာတွေဘာမှမဖြစ်တော့ပါဘူး။စာတင်ကန်းတွေအကုန်လုံးမှာတော့ဖျားကားရလေးတွေချိတ်ထားတာကတော့ယနေ့အထိပါပဲလို့ပြောကြပါတယ်ဒီဇလန်းလေးကိုတော့ကြီးမိနိုင်မှာနေတဲ့သူတွေပိုသိကြမှာပါတကယ်ဖြစ်ရမှန်လားတာမန်ဇလန်းတစ်ပုတ်ပဲလားဆိုတာကိုပါကျွန်တော်ကတော့စိန်ဘောကဆရာမတယောက်ကဖြစ်ဖြစ်ချင်းနေမှာပြောပြလို့သိခဲ့ရတဲ့ဇလန်းလေးပါတယောက်စကားတယောက်နားနဲ့ကြားခဲ့ရတာဆိုတော့ကြံနေခဲ့တာတွေမှားနေတာတွေရှိခဲ့ရင်လဲကောမယ်လေးမှာပြောပြပေးသွားကြပါအောင်ခင်ဗျနောက်မှသိရတာကတော့ကောင်မလေးကအောက်လန်းနဲ့ပြူစားခံရတာပါတဲ့။ចောင်းသူလေးကိုလည်းចောင်းပြောင်းလိုက်ရပြီးចောင်းကိုလည်းသုံးရက်လောက်နားလိုက်ရပါတယ်ခင်ဗျ။တရေမခေါ်အိမ်နီပရာလောကသားတွေဆိုတာအစစ်နိုင်ပုံသားတွေမျိုးပုံမှန်အဖြစ်သူတို့မှလည်းလင်ကိစ္စဆက်ဆံလို့ရှိကြပါတယ်။ကဘာပေါ်မှာရှိတဲ့နာမည်ကြီးမင်းသမီးတွေမော်ဒယ်တွေတဲကတချို့ဟာလေတရေနဲ့လိန်ဆက်ဆံမှုကြောင့်ဝန်ခံပြောကြားမှုတွေပြုလာတဲ့အခါမှာတော့ဒီเจ้าရလေးကိုလူတို့ပို့ပြီးစိတ်ဝင်စားမှုမြင့်တက်လာခဲ့ကြပါတယ်။တရေအထီးမှမဟုတ်ပါဘူးအမတွေမှလည်းထိုစိတ်မျိုးရှိပါတယ်။အခုပြောပြမှာကတော့တရေမကိုကိုနဲ့အတူလာနေဖို့ခေါ်နေဖြစ်ပါတယ်ခင်ဗျ။ပရမဇုံပြုလို့ရမှာကတော့ကို့အိမ်အနီးမှာငပြောပင်တစ်ပင်စိုက်ပျိုးဖို့ပါရှိနေပြီသားဆိုရင်တော့စိုက်စရာမလိုပါဘူးအဲ့ဒီငှက်ပြောပင်ကိုတော့အမွေးနဲ့သာပက်ပြန်းပေးခြင်းတဏ္ဍာလူပေးခြင်းတို့ကိုပြုလုပ်ရပါမယ်အပင်ချိန်မြေကြီးကိုကြက်သွေးလဲလောင်းပေးရပါမယ်တပတ်လောက်ထိုးထုတ်ပြုလုပ်ပြီးပါကကြက်သွေးစိန်ထားတဲ့အချီနဲ့ငှက်ပြောပင်ကိုခုနှစ်ပတ်ပက်ပြီး
အချီလုံးကကျန်တဲ့အချီကိုအိမ်ထဲကိုလောက်လျှောက်ဆွဲလာရပါမယ်။အိမ်ထဲကမိမိကရင်တိုင်ချီရင်းမှာမြဲမြဲချီထားရပါမယ်။တဘောကတော့ငါပြောပြီနဲ့မိမိအိယာကိုဓာတ်ရဲ့ချိတ်ဆက်တာပါ။ဒါမှအိမ်ဆောင်နဲ့ရှိရင်တားမရအောင်ပါ။ဒါရစီရင်ပြီးရင်တော့ငါပြောပြီစီညနေနေရင်တွင်းချိန်လောက်သွားပြီးဗစက်ကနေနေကိုငါပိုင်ပြီးဒါပေမဲ့နေနာနာရက်ကိုငါမမြင်လို့ပကတိရွှေအစင်ပြုံမြင့်ချင်းအတိနဲ့ပျော်ပါရန်ဒီညငါစီလာရမည်ထိုကဲ့သို့ပြောဆိုပြီးခေါ်ခဲ့ရပါမယ်ဒါဆိုရင်တော့ညအခါမှာတင်းအခန်းထဲကိုလက်သမီးအလားလှပတဲ့တရေမကကျင်းတည်ရောက်လာမှာဖြစ်ပါတယ်အထူးတတိထားရမှာကတော့မိမိရဲ့အိတ်ခန်းထဲနဲ့အချီကျိုးလမ်းကြောင်းတစ်လျှောက်ကြီးမှန်တွေရှိမနေဖို့ပါပဲဖယ်လို့မရအောင်ရှိနေရင်လဲအဝိနဲ့ဖုံးအုပ်ပေးထားရပါမယ်ဒါကိုအထူးဂရုပြုအမှာပါမမတရဲမရဲ့ပင်ကိုရုပ်ပေါ်သွားနိုင်လို့ပါတပင်ကြီးတွေနဲ့မစီရင်ပါနဲ့အကောင်ကြီးတဲ့အခါပညာတယ်မဟုတ်ရင်မထင်းနိုင်တော့ပါဘူးငါပြောပင်ကတတန်းအတူစုံအပင်မှုသူ့မှာကန့်နေတဲ့ဝိညာဉ်ကလည်းအားငယ်ပါတယ်ဒါကြောင့်လူသားတယောက်ရဲ့အားနဲ့ထိန်းနိုင်ပါလိမ့်မယ်ဟုတ်ကဲ့ဒီနောက်ဆုံးပုံလေးကတော့အသုံးပြုလို့သူလူပြိုကြီးများအတွက်ပါခင်ဗျဟုတ်ကဲ့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်ဒါဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်ဒါဆင်ပေးပါအောင်လို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအားလုံးပဲကိုယ်စိတ်နှစ်ပါးစမ်းမချမ်းသာကြပါစေခင်ဗျာ